ကျမတို့ခုနောက်တစ်ခါအသစ်နေနဲ့ non trading non profit organization ပိုင်းလေးကိုတွားကြည့်ကြရအောင်เนาะအဲဆိုမတို့ non trading ဆိုတဲ့သဘောတရားလေးကဒါလုပ်ငန်းနေအနေနဲ့ပေါ့เนาะအမြတ်ကိုဦးမတည်တဲ့လုပ်ငန်းနေလို့ပြောလိုက်တာပါအဲဆိုမတို့ဒါအရင်အဦးဆုံးပေါ့เนาะဒီခန်းကိုလေးလာမယ်ဆိုလို့ရှိရင်တော့အမတို့အရှိတုန်းကကိုရီလေးလာခဲ့တဲ့လုပ်ငန်းအမျိုးအစားတွေကတော့အမတို့အရှိမှသိခဲ့ပါတယ် business ownership level 3မျိုးရှိခဲ့တယ်ဟုတ်တယ်เนาะအဲ့တော့ business ownership level 3မျိုးရှိခဲ့တဲ့နေရာမှာအမတို့က sole trader ရှိတယ် partnership ရှိတယ် company ရှိတယ်အဲ့ဒီကမှအမတို့ sole trader နဲ့ company ကတော့လေးလာခဲ့ပြီးသွားပါပြီ partnership လုပ်ငန်းကိုတော့အမတို့မလေးလာရသေးဘူးပေါ့เนาะလေးလာဖို့ကြံနေပါသေးတယ်ပြီးသွားခဲ့ပြီဆိုလို့ရှိရင်အဲ့လိုလုပ်ငန်းတွေကဒါစီးပွားရေးတွေကိုလုံဆောင်တဲ့အခါမှာပေါ့နော်ဒါအမျက်ကိုဥတီပြီးတော့မှလုံဆောင်တဲ့လုပ်ငန်းတွေဆိုလို့ရှိရင်အမတို့ကဒီလုပ်ငန်းမျိုးစားတွေကို profit organization တွေလို့ခေါ်ပါတယ်ဒါဆိုရင်ကိုရီကအမျက်ကိုဥမတီဘူးဆိုတဲ့လုပ်ငန်းမျိုးစားတွေဒါဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့သူကသူတို့ကိုဘယ်လိုခေါ်မလဲဆိုရင်တော့ဒါဒီ non profit organization တွေလို့ခေါ်ပါတယ်ဒါဆိုရင်ဘလို့လုပ်ငန်းအမျိုးအစားတွေလဲ။အမတို့အရှိမှာတော့အရှိမှာဆွဲခဲ့ရတယ်ပေါ့နော်။အကြောင်းအရာတွေကအမျက်ကို OTP တော့သွားနေတဲ့လုပ်ငန်းအမျိုးအစားတွေပဲဖြစ်နေတာ။အခုမတို့ကဘယ်ပိုင်းလေးကိုသွားကြည့်မလဲဆိုလို့ရှိရင်တော့ဒီလိုအမျက်ကို OTP တဲ့လုပ်ငန်းတွေဖြစ်ခဲ့မယ်ဆိုရင်ကောဘလို့စည်ရင်းတွေရေးဆွဲကြလဲဆိုတဲ့အပိုင်းလေးကိုအမတို့ကလေ့လာရမှာပါနော်။ဒါဆိုရင် non trading non profit organization တွေအနေနဲ့ဘလို့တွေရှိလဲဆိုတာတွေကိုကိုလေ့လာရမှာပါနော်။ဒါဆိုရင်ဒီလို non profit organization တွေဆိုလို့ရှိရင်တော့အမတို့ကအမျက်ကိုဦးမတည်တဲ့လုပ်ငန်းတွေလို့ပြောလိုက်တယ်ဆိုရင်ဒီလုပ်ငန်းမျိုးစားတွေကဘာတွေဖြစ်နိုင်မလဲ။ဒါဆိုရင်အမတို့အခုဆိုလို့ရှိရင်တော့ဒါလူမှုဖွဲ့စည်းလေးတွေနဲ့လှုပ်ဆောင်ကြတဲ့အသင်းဖွဲ့လေးတွေဟုတ်လားအဲ့လိုမျိုးလေးတွေအမတို့ဖွဲ့စည်းပြီးတော့လှုပ်ဆောင်ကြတယ်ဒီလိုလုပ်ငန်းမျိုးစားတွေဖြစ်နေခဲ့တယ်ဆိုလို့ရှိရင်ဒါဒီအမျက်ကိုဦးမတည်တဲ့လုပ်ငန်းမျိုးစားတွေဥပမာမှာတော့ UNICEF တို့ UNICEF တို့အခုဆိုလို့ရှိရင်လူမှုဖွဲ့စည်းလေးတွေဖွဲ့ပြီးတော့မှဒါအသင်းဖွဲ့လေးတွေနဲ့လုပ်နေကြတဲ့အားလေးတွေရှိပါတယ်ဒါတွေဆိုရင်ဒါသူကသူတို့ကအဓိကအဖြစ်အမျက်ကိုစီးပွားရေးလုပ်ငန်းလုပ်နေတာတော့မဟုတ်ဘူးပေါ့နော်အဲစီးပွားရေးလုပ်ငန်းမလုပ်တာတော့ဆိုပေမဲ့သူတို့ကအမျက်ကိုအဓိကထားပြီးတော့မှလှုပ်ဆောင်ရတဲ့လုပ်ငန်းအမျိုးအစားတွေမဟုတ်တဲ့အတွက်ကြောင့်သူတို့ဒီ non profit organization တွေထဲမှာပါသွားပါတယ် NGO တို့ UNICEF တို့ APY အခုဆိုရင်ပရာဟိတအသင်းဖွဲ့တို့စတဲ့ဒီဟာတွေကကြတော့ non profit organization တွေပေါ့နော်ပြီးတော့ရင်မတို့မြန်မာနိုင်ငံမှာရှိနေတဲ့အသင်းဖွဲ့လေးတွေရှိတယ်အဲ့ဒီအသင်းဖွဲ့လေးတွေဆိုခဲ့လို့ရှိရင်လည်းဒါဒီအသင်းဖွဲ့စည်းတွေနဲ့ဝင်နေရတာလုပ်နေရတာဆိုတဲ့အတွက်ကြောင့်မလို့ဒါသူတို့အနေနဲ့ပေါ့နော် non profit အဖွဲ့အစည်းတစ်ခုအနေနဲ့ရှိနေတဲ့ကြတာဒီ non profit organization တွေအနေနဲ့ဖြစ်သွားပါတယ်အဲ့တော့မတို့ကဘယ်လိုမျိုးမျိုးစားတွေရှိနိုင်လဲဆိုရင်လုပ်ငန်းနေချသဘောတရားလေးတွေကဥပမာမတို့ဒီညဘောလုံးအသင်းအဖွဲ့ချုပ်တွေရှိနိုင်တယ်ပြီးသွားလို့ရှိရင်တော့ကိုရီးယားမြင်းစီကလပ်တို့ဂေါက်ကလပ်တို့အဲ့လိုမျိုးကလပ်လေးတွေနဲ့ဖွဲ့ထားတဲ့အသင်းအဖွဲ့လေးတွေပေါ့နော်ဒီလိုအဖွဲ့အစည်းတွေဆိုတာဒီလဲဒါ non profit organization တွေလို့ပြောလို့ရပါတယ်ဟုတ်ပြီเนาะဒါဆိုရင်မတို့ကလုပ်ငန်းတွေလို့ပြောလို့ရှိရင်အဓိကစီးပွားရေးလုပ်ငန်းတွေပေါ့เนาะ business စီးပွားရေးလုပ်ငန်းတွေလို့ပြောလို့ရှိရင်တော့ကိုယ်တွေဒီ profit organization နဲ့ non profit organization ရှိတယ်ဆိုတာလေးကိုသိခဲ့ရမယ်ဒါဆိုမတို့အရှိတုံးကကိုယ်တွေလေးလာခဲ့ရတဲ့ဒါ statement တွေဆွဲခဲ့ရတဲ့ဆိုတဲ့အပိုင်းကအရောင်းဝယ်လုပ်တဲ့အခြေအနေတွေရှိနေတာရောင်းနေဝယ်တယ်စားတယ်ဒီလိုမျိုးအမျက်ကိုဦးတည်ပြီးတော့မှသွားတဲ့လုပ်ငန်းမျိုးစားတွေဖြစ်တဲ့အတွက်ကြောင့်ကိုယ်တွေအရှိမှလေးလည်ခဲ့ရတာဒီလေ profit organization တွေပါဟုတ်ပြီเนาะဒါဆိုရင်တော့ဒီလို profit organization တွေကဘလို final ကောက်နေရေးဆွဲလဲဆိုတာကိုအမတို့ဘာလုပ်ခဲ့ပြီးသားပြီလဲလေးလာခဲ့ပြီးသွားပါပြီဒါဆိုရင် final ကောက်လို့ပြောပြီးတော့မှဘာတွေရေးဆွဲခဲ့ရလဲဆိုရင်အမတို့ statement of profit or loss တွေ statement of financial position တွေဒါတွေရေးဆွဲခဲ့ရတယ်ဟုတ်ပြီเนาะအဲ့လိုမျိုးလေးတွေကိုရေးဆွဲခဲ့ရတယ်ဆိုတာတွေလေးလာခဲ့ပါတယ်အခုမတို့သွားချင်တဲ့အပိုင်းလေးကကြတော့ non profit organization လို့ပြောတဲ့အမျက်ကိုဦးမတည်တဲ့ non trading ဆိုတဲ့အကြောင်းအရာလေးကိုသွားကြည့်တင်တာပါ trading လို့ပြောရင်ဒါဒီ profit organization အယောင်းဝယ်လုပ်နေတဲ့အပိုင်း non profit organization ကကြတော့အယောင်းဝယ်လုပ်တဲ့အပိုင်းမပါဘူးပေါ့เนาะအယောင်းဝယ်လုပ်တဲ့အပိုင်းမဟုတ်ဘဲနဲ့ဒီ organization ကြီးဒီအသင်းအဖွဲ့ကြီးတစ်ခုကအကောဦးမတီပဲနဲ့ရက်တီနေတဲ့လုပ်ငန်းဖြစ်နေခဲ့မယ်ဆိုရင်ဒါဒီ non profit organization တွေလို့ခေါ်တယ်။ဒ
ဒါဆိုရင်ဒီလို non profit organization တွေလို့ပြောရင်တော့မတို့စည်ရင်းတွေဘယ်လိုရေးဆွဲရလဲဆိုတာလေးတွေကိုမတို့တည်ထားရပါမယ်ဒါဆိုရင် non profit organization မှာရှိတဲ့ရေးဆွဲရမယ့် final account တွေလို့ပြောရင်သူတို့ကအမျက်ကိုဦးမတည်တာဖြစ်တဲ့အတွက်ကြောင့်မို့လို့ရောင်းနေဝယ်တဲ့အပိုင်းတွေမပါတော့ပါဘူးဒါကြောင့်မို့လို့ customer တွေဒါမှမဟုတ်ရောင်းနေဆိုတဲ့အပိုင်းတွေမပါတော့တာဖြစ်တဲ့အတွက်ကြောင့်မို့လို့သူတို့တွေဘာတွေနဲ့ယက်တည်နေမှာလဲဒါဆိုသူတို့ဘာတွေနဲ့ယက်တည်နေမှာလဲဆိုလို့ရှိရင်တော့ဒီလုပ်ငန်းကဒါတနည်းအားဖြင့်ပေါ့နော်ဒီမှမဟုတ်ဒီ organization တစ်ခုကသူ့အတာသူတော့ယက်တည်ပြီးတော့လုပ်လို့မရတာမျိုးတော့မဟုတ်ဘူးပေါ့နော်အဲ့တော့ဥမာပြောရမယ်ဆိုလို့ရှင်အမတို့အဖွဲ့အစည်းတစ်ခုတည်ထောင်တော့မယ်ဆိုလို့ရှင်ရှင်ဒါအသင်းအဖွဲ့တွေကနေပြီးတော့မှဒါမတည်တဲ့အလူငွေတွေရှိနိုင်တယ်အဲ့ဒီမတည်ထားတဲ့ငွေကြေးနဲ့မှဒီ organization ဒီအဖွဲ့အစည်းကြီးအသင်းအဖွဲ့တစ်ခုကိုစပြီးတော့မှတည်ထောင်လို့ရတာပေါ့ဒါဆိုအဲ့လိုမျိုးတည်ထောင်ပေးတဲ့အခါမှာနောက်ထပ်လိုအပ်လာတဲ့အကြောင်းအရာလေးတွေတနည်းအားဖြင့်ဒီအသင်းအဖွဲ့ကြီးယက်တည်ဖို့အတွက်ဆိုရင်တော့ဒါဒီတိုင်းယက်တည်လို့မရဘူးလေဒီညမှာ member ရှိလာမယ်အတင်းဖွဲ့တွေမှာအတင်းသားတွေရှိလာမယ်အဲ့တော့အဲ့ဒီအတင်းသားတွေကနေပြီးတော့မှဒါသူတို့တွေကတလားတစ်ခါဖြစ်စေတစ်နှစ်တစ်ခါဖြစ်စေဒါသူတို့တွေကအတင်းဝင်ချင်းတွေပေးပြီးတော့ဒီအတင်းဝေတွေကပေးတဲ့ member ကြီးတွေနဲ့ဒီအဖွဲ့အစည်းကြီးကရက်တည်နေရတာပေါ့အခုတနည်းအားဖြင့်မှတော့အခုအတင်းဖွဲ့တွေလို့ပြောရဲဆိုတဲ့အခါမှာအခုလက်ရှိလက်တလောကိုတွေတည်နိုင်တာတွေမှတော့ပရဟိတအဖွဲ့အစည်းတွေဒါဆိုပရဟိတအဖွဲ့အစည်းတွေဆိုလို့ရှင်ရှင်တကယ်တမ်းယက်တည်နေရတာဒီဘာတွေနဲ့ယက်တည်နေရတာလဲအလူရှင်တွေပေးတဲ့အလူငွေတွေနဲ့ယက်တည်နေရတာပေါ့ဟုတ်လားယက်တည်လို့မြောက်ဆိုတကယ်ကိုစပြီးတော့မှဒီအသင်းအဖွဲ့ကြီးကိုစပြီးတည်ထောင်လိုက်တဲ့ဖောင်ဒါကနေပြီးတော့မှအရင်းနေတစ်ခုကိုမတည်ပေးလိုက်တယ်အဲ့လိုမတီးပေးလိုက်တဲ့ခါကနေပြီးတော့မှဒါမှတော့အဖက်ဖက်ကနေပြီးတော့မှဒါငွေကြေးပြည့်စုံတဲ့သူတွေကနေပြီးတော့မှဒါမှတော့အလူရှင်တွေကနေပြီးတော့လူတွေလူတန်းတာတွေနဲ့ဆက်ပြီးတော့မှရက်တည်နေကြတယ်ဒီအသင်းဖွဲ့ကြီးဆက်လက်ပြီးတော့မှရှိနေတာပေါ့အဲ့လိုမျိုးတွေနဲ့ဒါကိုယ်တွေလက်တလုံးမှမြင်တွေ့နေရတာတွေပေါ့နော်အဲ့လိုမျိုးကြီးနဲ့ဒါလုပ်ငန်းတအသင်းဖွဲ့ကြီးကရက်တည်နေတာအဲ့လိုမျိုးကြောင့်မို့လို့ဒီလုပ်ငန်းမှာရှိနေတယ်ဒါဆိုသူတို့လာလူလိုက်တဲ့ဒီအလူငွေတွေကိုဘယ်လိုတွေသုံးလိုက်တယ်လဲဆိုတာတွေကိုပြန်ပြီးတော့မှပြန်ပြပေးရမယ်ရှင်းလင်းနေပြန်ထုတ်ပေးရမယ်အဲ့လိုမျိုးဆိုခဲ့ရင်တော့ဒီ non profit organization တွေအနေနဲ့စည်ရင်းတွေရေးဆွဲရတယ်ဘယ်လိုတွေရေးဆွဲရမလဲဆိုတဲ့အပိုင်းတွေကိုမတို့ကလေ့လာရမှာပေါ့ဟုတ်ပြီနော်ဒါဆိုရင်မတို့ကဒီ non profit organization တွေကစည်ရင်းတွေမဆွဲရဘူးလားဆိုဆွဲရတယ်သူကလည်းဒီလိုမျိုးခုနပြောတယ်အလူရှင်တွေလာလူထားတဲ့အလူငွေတွေကိုသူတို့ကဘယ်နေရာမှာသုံးလိုက်ပြီဆိုတာမျိုးတွေဒါတွေကိုရှင်းလင်းပြန်ပြီးပြပေးရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအဖွဲ့အစည်းကြီးကနေပြီးတော့မှဒါဒီလိုတွေလှုပ်ဆောင်ထားပါတယ်ဒီလောက်ဝင်ငွေတွေတနည်းအားဖြင့်ဒီလောက်အလူငွေတွေရလာတယ်အဲ့ဒီအလူငွေတွေကိုဘယ်နေရာမှာသူတို့သုံးလိုက်ပါပြီအဲ့လိုမျိုးတွေနေနဲ့မလုပ်ပေးရမလဲဆိုရင်ပြန်ပြီးတော့မှပြပေးရပါတယ်အဲ့ဒါကြောင့်မို့လို့ non profit organization တွေအနေနဲ့လည်းဒီလိုစည်ရင်းတွေကိုရေးဆွဲပေးရတယ်ဆိုတာလေးကိုသိရပါတယ်အဓိကကတော့သူတို့လုပ်ငန်းရဲ့အရှုံးမြတ်ကိုသိချင်တာမဟုတ်ဘူးကြားလိုက်တဲ့ဒီလို income တနည်းအားဖြင့်ဝင်ငွေတွေပေါ့နော်ဝင်ငွေတွေဆိုတာဒီလိုမျိုးရက်တည်ဖို့ပေးလိုက်တဲ့အလူရှင်တွေလာလှူထားတဲ့အလူငွေတွေအတင်းသားတွေဝင်ထားတဲ့ဒါ member ကြီးတွေစတဲ့ဒီအကြောင်းအရာတွေနဲ့ယက်တည်နေတာဖြစ်တဲ့အတွက်ကြောင့်ဒါတွေကိုဘယ်နေရာမှာအသုံးပြုလိုက်တယ်ဆိုတဲ့အကြောင်းအရာတွေကိုပြဖို့အတွက်ကိုစည်ရင်းတွေရေးဆွဲပေးဖို့လိုသွားပါတယ်ဟုတ်ပြီနော်ဒါကြောင့်မို့လို့အမတို့ non profit organization တွေနဲ့အလွယ်ပြောမယ်ဆိုရင်အမတို့က final account လေးတွေကိုရေးဆွဲပေးရတဲ့အခါမှာဘယ်လို final account တွေကိုရေးဆွဲပေးရမလဲဆိုတာတွေကိုလေ့လာရမှာပါနော်ဒါဆိုရင် non profit organization တွေလို့ပြောရင်အမျက်ကိုဦးမတည်ပဲနဲ့သွားနေတာဒါဆိုရင်အသင်းသားတွေရှိနေတဲ့အသင်းသားတွေကထဲဝင်နေတဲ့အသင်းကြီးတွေနဲ့ပြီးတော့မှမလုပ်လဲဆိုလို့ရှိရင်ရက်တည်နေတာဖြစ်တဲ့အတွက်ကြောင့် income လို့ပြောတဲ့ဒီလိုမျိုးအသင်းသားတွေစီကရလာတဲ့ဝင်ငွေတွေရှိနိုင်နေပြီးရင်ဘယ်နေရာမှာတုံးလိုက်တယ်ဆိုတော့ expenditure လို့ပြောတဲ့ expense တွေအဲ့လိုမျိုးတွေကိုမြင်သာအောင်ပြဖို့အတွက် income and expenditure ဆိုပြီးတော့မှ statement လေးတစ်ခုကိုဆွဲပေးရပါတယ်မတို့အရှိတုံးက final account နေနဲ့ဘလို့ကွာသွားမလဲပေါ့အရှိတုံးက final account နေဆိုတာတွေကအရှုံးမြတ်ကိုတည်ချင်တာတနည်းအားဖြင့် profit organization တွေပေါ့အဲ့ဒီအတွက်ကြောင့်သူတို့ကအရှုံးမြတ်စင်းတွေကိုရေးဆွဲပေးရတယ်
အမတို့ဒီဘက် non profit organization မှာကြတော့ statement of profit or loss ကိုရေးဆွဲရတာမဟုတ်ဘဲနဲ့ income and expenditure ဆိုပြီးတော့မှဝင်ငွေတွေရလာတဲ့ပုံမှာဘယ် expense တွေသုံးလိုက်လဲဆိုတဲ့ expenditure တွေကိုပြပြီးတော့မှဘလောက်တွေဝင်ငွေတွေရှိနေတာလဲ expense ကများနေတာလား income ကများပြီးတော့ဖြစ်နေလားဒါတွေကိုမတို့က income နဲ့ expenditure အကောင့်လေးကိုဘာလို့ပြရမလဲဆိုရင်တော့ပြပြရပါတယ်ဟုတ်ပြီနော်ပြီးသွားခဲ့ရှင်တော့ဒီလုပ်ငန်းကြီးတနည်းအားဖြင့်ဒီ organization ကြီးကနေပြီးတော့မှရက်တည်နေတာဖြစ်တဲ့အတွက်ကြောင့်ဒီ organization မှာရှိနေတဲ့တနည်းအားဖြင့် asset တွေရှိနိုင်တယ်ဥပမာမှာတော့အသင်းဘွဲ့တစ်ခုဖြစ်တယ်ဆိုရင်တော့မှလည်းဒီအသင်းဘွဲ့တစ်ခုကိုဒါမှမဟုတ်စပြီးတည်ထောင်ထားတဲ့အခါမှာဒါအသင်းကြီးတစ်ခုလက်ရှိရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအသင်းထဲမှာပါနေတဲ့ဒါမှမဟုတ်ပစ္စည်းတွေပိုင်ဆိုင်တာတွေရှိနိုင်တယ်အဲ့လိုမျိုးကြောင့်မလို့ဒါမှမဟုတ်တနည်းအားဖြင့်လုပ်ငန်းဆုပ်ခဲ့ရင်တော့မှနော်လုပ်ငန်းမှာပိုင်ဆိုင်တဲ့ asset တွေလို့မအားလို့ပြောတယ်ဒီလိုမျိုး non profit organization နဲ့မှာဆိုလို့ရှိရင်တော့ဒီမှာတို့ဒီ organization အတွက်အသုံးလိုတဲ့ပစ္စည်းတွေရှိလာနိုင်တယ်ဒါဒီ organization ကပိုင်တဲ့ asset တွေနဲ့ယူဆလို့ရတာပေါ့ဒီအသင်းဖွဲ့ကနေပိုင်တဲ့ asset တွေပေါ့ဘယ်ပြီးသွားခဲ့ရင်အဲ့ဒီအတွက်ကြောင့်မို့လို့ကိုယ်ရင်းနေနဲ့ဒီလိုမျိုး non profit organization တွေအတွက်ဆိုရင်နောက်ထပ် bar statement ဆွဲရအောင်လဲဆိုလို့ရှိရင်တော့ statement of financial position ကိုလည်းဆွဲပေးရပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှင်းရင်တော့ non profit organization တွေမှာဘယ်လိုစီးနှီးကိုရေးဆွဲပြရမှာလဲဆိုလို့ရှင်းရင်တော့အဓိကဆွဲရမယ့် final account တွေဒီ income နဲ့ expenditure account တွေကိုရေးဆွဲပြရပါတယ်ပြီးတော့ငဲရင်တော့ statement of financial position တွေကိုလည်းရေးဆွဲပြရပါတယ်ဟုတ်ပြီနော်ဒါဆိုရင်မတို့အဓိက UTB သွားရမှာဒီ profit organization ကိုသွားတင်တာမဟုတ်ပါဘူးအရှိမမတို့လေးလာခဲ့ပြီးသွားပြီးဖြစ်တဲ့အတွက်ကြောင့်မို့လို့အခုနောက်တစ်ခုအနေနဲ့ non profit organization တွေဆိုခဲ့ရင်တော့ဘယ်လိုမျိုးတွေစည်းရင်းတွေရေးဆွဲပေးရလဲဆိုတဲ့အပိုင်းလေးတွေကိုလေးလာရမှာပါနော်ဒါဆိုရင်မအားတို့တီးလိုက်ပြီး non profit organization တွေဆိုခဲ့ရင်တော့ဒါအမတို့ဘယ်လို final account တွေရေးဆွဲမှာလဲဆိုရင်သူဒီ income and expenditure account လေးတွေကိုရေးဆွဲပေးရမယ် income နဲ့ expenditure account တွေရေးဆွဲပြီးနောက်တစ်ခုပါရှိနိုင်သေးလဲ statement of financial position တွေကိုရေးဆွဲပေးရပါလိမ့်မယ်ဟုတ်ပြီနော်ကဲနာဆိုလို့ရှိရင်မတို့ non profit organization ကိုသွားတာဖြစ်တဲ့အကြောင်းမလို့ income နဲ့ expenditure အပိုင်းလေးကိုမတို့ပြန်ပြီးတော့မှလေ့လာကြည့်ရအောင်။ဒါဆိုရင် income နဲ့ expenditure လို့ပြောတဲ့အတွက်ကြောင့်မလို့ဒီ statement ထဲမှာဘာတွေပဲပါမှာလဲဆိုလို့ရှိရင်တော့ income ရဲ့ expenditure ရဲ့ပဲပါပါမယ်။ income တွေကနေ expenditure ကိုနှုတ်လိုက်ရင်တော့ surplus လို့ပြောတဲ့တနည်းအားဖြင့် ocean နေတာ surplus income over expenditure လို့ပြောရင် income နေ portion နေပါတယ်ဘသူထက်လဲဆိုရင်တော့ expenditure တွေထက်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ surplus income over expenditure ဒီ expenditure ထက် income နေကပိုများနေတယ်ဆိုတော့အထိပ္ပယ်လေးဖြစ်သွားပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်မတို့ဒီနှစ်ထဲမှာပေါ့နော်မတို့ income တွေရနေတာတွေကညာနေတယ်တုံးလိုက်တဲ့ expenditure တွေအတွက်ဒါကြောင့်မို့လို့မတို့ income nature တွေကညာနေတဲ့တန်ဖိုးလေးပေါ်လာပါလိမ့်မယ်ဒါကိုမတို့ကနှုတ်လိုက်တယ်ဆိုရင်အပေါင်းလက္ခဏာနဲ့ပေါ်နေခဲ့ရင်တော့ဘယ်လိုရေးရမလဲဆိုရင် surplus income over expenditure လို့ရေးပြရပါမယ်အကယ်၍ minus နဲ့ထွက်နေခဲ့မယ်ဆိုလို့ရှိရင်ဒါဒီ plus နဲ့ထွက်နေခဲ့ရင်ပေါ့နော် minus နဲ့ထွက်နေခဲ့မယ်ဆိုရင်တော့ deficit income over expenditure deficit ဆိုတဲ့အတွက်ကြောင့်တနည်းအားဖြင့်လိုနေတာဒါမှမဟုတ်တနည်းအားဖြင့်ဒါဟိုလိုသွားတာပေါ့နော်လိုသွားတဲ့ income နေလိုနေတဲ့ over expenditure ထက်လို့ပြောလိုက်လို့ရသွားတယ်ပေါ့နော်တနည်းအားဖြင့် expense နေများသွားတဲ့အတွက်ကြောင့်မို့လို့ income နေဒီ deficit ဖြစ်သွားတယ်လို့ပြောလို့ရပါတယ်ဟုတ်ပြီနော်ဒါဒါဆိုလို့ရှင်းရင်တော့ဒါမှတော့ income နဲ့ expenditure ကိုခြားနာချက်ပေါ်လိုက်ရင်ဒီအဖြေလေးထွက်လာမယ်ဒါဆိုမှတော့ income နေထဲမှာဘယ်လိုအကြောင်းအရာလေးတွေပါမှာလဲဆိုတာတွေကိုလည်းအမတို့သိထားတင်ပါတယ်ဒါဆိုရင် income ရဲ့လို့ပြောလို့ရှင်းရင်တော့ဒီ non profit organization နေမှာဘယ်လို income နေရှိလာနိုင်လဲအဲ့တော့ပထမဦးဆုံးတစ်ခုဒီ subscription လို့ပြောတဲ့အသင်းဝင်ကြီးအသင်းဝင်ကြီးတွေပေါ့နော် subscription လို့ပြောတယ် member တွေစီကနေရတဲ့ subscription အသင်းဝင်ကြီးတွေဒီဒါမှမဟုတ် non profit organization တွေအတွက် income တစ်ခုလေးဖြစ်ပါတယ်
ဘာလို့လဲဆိုရင်တော့အမားတို့ဒါအမားတို့ဒါ exam focus နဲ့သွားမယ်ဆိုလို့ရှိရင်တော့မမတို့ပုံစံရဲမှာတွေ့လာနိုင်တာတွေဒီ club တစ်ခုကနေပြီးတော့မှဒါတည်ထောင်ထားတယ်အဲ့ဒီ club မှာရှိပြီးတော့မှဒီ club ထဲကိုလာပြီးတော့မှ member တွေလာပြီးတော့အသင်းဝင်ခြေတွေပေးတယ်အဲ့ဒီ member ခြေတွေကြောင့်ဒါမှတို့ဒီ club ကြီးကရပ်တည်နေရတယ်အဲ့အတွက်ကြောင့်မို့လို့ဒီ non profit organization တစ်ခုအနေနဲ့ဒီ member တွေစီကနေရနေတဲ့ in subscription ခြေတွေဒီဒါအင်ကန်တစ်ခုအနေနဲ့ဖြစ်သွားပါတယ်ဒါကြောင့်မို့လို့ subscription နဲ့ပတ်သက်ပြီးတော့မှဒါမှမဟုတ် income လေးတွေမှလာပြီးတော့မှထည့်ပေးရပါတယ်အဲ့ဒီ subscription နဲ့ပတ်သက်ပြီးတော့မှအမတို့ working one လေးကိုထုတ်ပြီးတော့တွက်ပေးရတာမျိုးလေးတွေရှိပါတယ်ခါလီကျရင်ပုံစံတွေမှတန်းပေးခြင်းတန်းပေးတတ်တယ်တန်းပေးရင်တန်းယူမယ်ဒါပေမဲ့မတို့တန်းမပေးဘူးဆိုရင်တော့ပုံစံတွေမှ working ထွက်ပြီးတော့မှတွက်ရတာမျိုးလေးတွေရှိနိုင်တယ်နောက်တစ်ခုကကြတော့ဒီလို subscription နဲ့ပတ်သက်ခဲ့ရင်မတို့ကိုတီးချအဲ့ဒီ account ကိုတီးချမေးတာမျိုးလေးတွေလည်းရှိတတ်ပါတယ်ဒါကြောင့်မို့လို့မတို့က format တစ်ခုလုံးကြီးကိုအလွတ်မှတ်ထားမှကြပါမယ်အဲ့တော့အရင်မခတ်ပါဘူးမတို့ဒီရသည်အင်ကန်မျိုးစားဖြစ်တဲ့အတွက်ကြောင့်မလို့အရှိတုံးကမတို့ accrue prepaid တွေလေးလာခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့အင်ကန်အကောင့်လေးတွေကိုဆွဲရတဲ့တိုင်းလေးပါပဲသူ့ကိုကြတော့မတို့အလွယ်အလွတ်မှတ်ထားလို့ရအောင်လို့ဒါမျိုးကိုရေးထားပေးတာရယ်နော်အဲ့တော့မှတော့ working well လေးနဲ့လေးလာပေးရမယ်เนาะ working well လေးနဲ့ထုတ်တက်ပြီးတော့မှဒီနှစ်ဒီအတွင်းမှာရှိနေတဲ့ subscription ဈေးတွေဘယ်လောက်ရှိမလဲဆိုတာလေးကိုတွက်ပြီးတော့မှ income and expenditure account ထဲမှာလာပြီးတော့ထည့်ပေးရပါမယ်ဟုတ်ပြီเนาะဒါဆိုရင်ပထမဦးဆုံး income ဒီမှာစပြီးတော့မှရှိလာပဲဆိုရင်เนาะ subscription လို့ပြောတဲ့အသင်းဝင်ဈေးတွေကြောင့် income နေရတာတွေရှိပါတယ်အဲ့နောက်တစ်ခုကကြတော့မှတို့ other business ရဲ့ profit ဘာလို့ other business ရဲ့ profit လို့ပြောတာလဲဆိုရင်မတို့ကဒီလိုလုပ်ငန်းကြီးပေါ့နော်ဒီ organization ကဒီလို member ကြီးနဲ့ရက်တီလို့ရနိုင်တာမျိုးတွေကတိတ်မရှိဘူးအဲ့ဒီအတွက်ကြောင့်မို့လို့သူတို့တွေကနေပြီးတော့မှဘာလို့လဲဆိုလို့ရှိရင်တခြား business လေးတစ်ခုလေးကိုလှုပ်လို့ရလာတဲ့ profit ဒီဒီလုပ်ငန်းအတွက် income တစ်ခုအနေနဲ့ဖြစ်လာနိုင်ပါတယ်ဥမာမတို့ဘလို့အခြေအနေတွေပြောလို့ရလဲဆိုလို့ရှိရင်တော့မတို့ဘောလုံးပွဲအသင်းဘောလုံးကလပ်တစ်ခုထောင်လာရတာဒါဆိုရင်ဘောလုံးကလပ်တစ်ခုထောင်လာရဆိုရင်တော့ဒီဘောလုံးမှာဒါမတို့ဘောလုံးကွင်းကြီးထဲမှာသွားပြီးတော့မှကစားရတာတွေရှိနိုင်နေဘောလုံးကွင်းကြီးထဲမှာပေါ့နော်ဒါဆိုရင်ဘောလုံးမြင်းဘောလုံးကလပ်တစ်ခုကနေပြီးတော့မှဒါနောက်တစ်ခုနောက်ပိုင်းဆိုလို့ရှိရင်အဲသူတို့အသင်းဝင်ကြီးတွေဝင်ပြီးတော့မှဒါမှတို့ဒါသူတို့အင်ကန်တွေရတာတွေရှိနိုင်တယ်အဲ့ဒါမဟုတ်ဘူးဒီအင်ကန်တွေကြောင့်သူတို့ရက်တီလို့မရနိုင်ဘူးဆိုတော့နောက်ထပ်အနေနဲ့သူတို့ဒါရံပုံငွေဘွဲတွေပါတွေလုပ်ပြီးတော့မှရလာတဲ့အင်ကန်တွေရှိလာနိုင်တယ်အဲ့ဒါဒီတခြား other business တစ်ခုအနေနဲ့လုပ်လိုက်တဲ့သဘောပေါ့ဥမာမှတို့ဘောလုံးပုသင်းဖွဲ့ကျုံမှဆိုလို့ရှိရင်အမတို့ဘောလုံးဒါကစားဝင်ကြီးရှိတယ်အဲ့ဒီမှာမှတို့ဒါ refreshment လို့ပြောတယ်ဗာ refreshment လို့ပြောတယ်ဒါမှတို့မုတ်ဆိုင်လေးတွေကိတ်ဆိုင်လေးတွေဖွင့်ပြီးတော့မှဒါစီးပွားရေးတစ်ခုလောက်ထားတဲ့သဘောလေးတွေရှိတာတက်တာရှိတတ်တယ်ပေါ့နော်အဲ့လိုမျိုးတွေကြောင့်ဒီကိတ်ဆိုင်ဖွင့်လိုက်မယ်တနည်းအားဖြင့်ဒါအမတို့ကော်ဖီဆိုင်လေးတွေပေါ့အဲ့လိုကော်ဖီဆိုင်လေးတွေဖွင့်လိုက်တဲ့အတွက်ကြောင့်မို့လို့ရလာတဲ့ဒီကော်ဖီဆိုင်ကရလာတဲ့ profit အမြတ်ဆုံးသည့်ဒါအမတို့ဒီလုပ်ငန်းကနေပြီးတော့မှဖွင့်ထားတာဖြစ်တဲ့ကြောင့်ဒါသူ့ရဲ့ income တစ်ခုအနေနဲ့ဖြစ်သွားတာလေးတွေပေါ့နော်အဓိကကတော့အမတို့ဒီ subscription တွေကြောင့်ဒါလုပ်ငန်းကြီးကမရက်တည်နိုင်ဘူးပေါ့ဘာလို့ဆိုတော့ member တွေစီကရတဲ့ member ကြီးတွေနဲ့လုပ်ငန်းကြီးကရက်တည်လို့မရနိုင်ဘူးဒီအသင်းဖွဲ့ကြီးဆက်လက်တည်ရှိနေဖို့အတွက်နောက်ထပ်အမြတ်တစ်ခုအနေနဲ့ဒါတနည်းအားဖြင့်လုပ်ငန်းတစ်ခုအသေးစားအနေနဲ့စဉ်းစားတဲ့အခါမှာတော့ဒီလိုမျိုး other business ရဲ့ profit ဆိုပြီးတော့မှ income အနေနဲ့ရလာတာတွေကိုဒီထဲမှာလာပြီးတော့ပြပေးရပါမယ်ဒါလေးဒီမှာတို့ဘာတွေဖြစ်လာနိုင်လဲဆို refreshment လို့ပြောတဲ့စားတောက်ဆိုင်လေးတွေမုန့်ဆိုင်လေးတွေ coffee ဆိုင်လေးတွေဘားလေးတွေအဲ့လိုမျိုးလေးတွေဖွင့်ပြီးတော့မှသူတို့လှုပ်ဆောင်ရတဲ့အပေါ်မှာရလာတဲ့ profit တွေဒီ organization တစ်ခုအတွက် income အနေနဲ့ဖြစ်လာနိုင်ပါတယ်ဒါကြောင့်မို့လို့ဒါမှတို့ non profit organization တွေမှာဆိုခဲ့ရင်တော့ income အမျိုးအစားတွေဒီ subscription ကြောင့်ရတဲ့ income ရင်းပြီး other business ကိုလှုပ်ဆောင်တဲ့အတွက်ကြောင့်မို့လို့ရလာတဲ့ profit ဖြစ်တည်ရဲ့ဒါဒီအမတို့ဘာအနေနဲ့လာထည့်ရမလဲဆိုလို့ရှိရင်တော့အင်ကန်ထဲမှာလာထည့်ပေးရပါမယ်။ဒီလို other business နဲ့ပတ်သက်တဲ့ profit ကိုလိုချင်ရင်အမတို့ working tool လေးနဲ့ရှာပေးရပါမယ်။
ဟုတ်ပြီနော် exam focus နဲ့သွားမယ်ဆိုရင်တော့ဒီလို other business ရဲ့ profit ကိုတစ်ခါတရံသူဒီ require တစ်ခုနေနဲ့လည်းမိတတ်ပါတယ်နောက်ဆုံးကတော့ဒီ income နဲ့ expenditure လေးကိုလာထည့်ပေးရမှာပေါ့ဟုတ်ပြီနော်ဒါကြောင့်မို့လို့မတို့ income နဲ့ပတ်သက်လာခြင်းရှင် subscription လို့ပြောတဲ့အရာကိုလည်းတည်တံ့ require တစ်ခုနေနဲ့မိတာမျိုးလေးလည်းရှိတတ်ပါတယ်ပြီးရင် other business ရဲ့ profit အတွက်ဂျူယူ profit or loss statement လေးကိုဆွဲပေးရတဲ့အခါမှာသူ့ကိုလည်းတည်ချအနေနဲ့မေးခွန်းထဲမှာထုတ်ပြီးတော့မှမေးတတ်ပါတယ်။ဟုတ်ပြီနော်။ဒါအမတို့မေးလေးမေးထားရှိတဲ့ပုံစံလေးတွေကိုပြောပြပေးခဲ့တာပါ။တကယ်တမ်းကသူဒီ net profit organization အတွက်ရေးဆွဲရတဲ့ income နဲ့ expenditure account ထဲမှာလာထည့်ရတယ်ဆိုတာလေးကိုတည်ထားရပါမယ်။အဲ့တော့အဓိက income main အနေနဲ့ပါနိုင်တာဒီနှစ်ခုဖြစ်နိုင်ပါတယ်။ဒါပေမဲ့တခြားသော income လေးတွေရှိတတ်ပါတယ်။တခြားသော income လေးတွေရှိမယ်ဆိုရင်တော့ marketing income ထဲမှာလာပြီးတော့မှထည့်ပေးရပါမယ်။ဟုတ်ပြီနော်။အဲ့တော့ဘလို့ပဲပုံစံတွေပဲပြောင်းပြောင်းအဓိကကြတဲ့ income နှစ်ခုက subscription ရဲ့ other business ရဲ့ profit တွေကိုပဲထည့်ပေးရပါမယ်။ဟုတ်ပြီနော်။အဲ့ဒါဆိုလို့ရှိရင်တော့ income ရပြီဆိုတော့မတော့ expenditure ဒီ expenditure ဒီ organization တစ်ခုလုံးနဲ့ပတ်သက်တဲ့ expenditure ပဲဖြစ်ရပါမယ်ဒါဒီမတော့ organization ကြီးကနေပြီးတော့မှပေးလိုက်တဲ့ expenditure ဒါမတော့လာစားတွေရှိနိုင်တယ်ငှားရမ်းငှားတွေရှိနိုင်တယ်ပြီးရင်တော့ depreciation တွေရှိနိုင်ပါတယ်ဒါကြောင့်မို့လို့ဒါတနည်းအားဖြင့်ပေါ့နော်ဒါပါနိုင်တဲ့ expenditure ကိုရေးပေးထားတာပါဒီ club ကြီးကနေပိုင်ဆိုင်ထားတဲ့ပစ္စည်းတွေမှာတန်ဖိုးလျှော့တွေ့ရတာတွေရှိနိုင်ပါတယ်ဒါကြောင့်မို့လို့ဒီအကြောင်းအရာတွေအကုန်လုံးကြီးကမတော့ဒီincan and expenditure account ထဲမှာလာပြီးတော့မှထည့်ပေးရပါမယ်။ဟုတ်ပြီနော်။ဒါဆိုလို့ရှိရင်တော့ incan နဲ့ expenditure လို့ပြောတဲ့အခါမှာအရှိတုံးကအမတို့ရေးဆွဲခဲ့တဲ့ statement အနေနဲ့ဘယ်လိုကွာခြားမှုရှိသလဲဆိုရင်တော့မတို့အရှိတုံးက trading တွေလို့ဆိုလို့ရှိရင်ဒါဒီအရောင်းအဝယ်လုပ်တဲ့အပိုင်းဖြစ်တဲ့အကြောင်း sales ကနေစတယ်ဒါမှမဟုတ် sales ကစားစေုံနဲ့ gross profit ရတယ်ဟုတ်လား။အဲ့ဒီအပိုင်းမှာပါတော့ဘင်းနဲ့အမတို့ income နဲ့ expenditure ဆိုတဲ့အောက်က income and expense ကိုပဲတွားလိုက်တဲ့သဘောလေးပါပဲ။ဟုတ်ပြီနော်။ဒါဆိုအဓိက income နဲ့ expenditure မှာပါတဲ့ income မျိုးစားတွေဒီ subscription လို့ပြောတဲ့ income ရဲ့ other business ကရလာတဲ့ profit လေးရဲ့ဒါလေးတွေကိုဘာလို့ပြရမှာလဲ။ income နဲ့မှလာထည့်ပေးရပါမယ်။ be expenditure expenditure လို့ပြောလို့ရှိရင်တော့ marodi organization ကြီးကနေပြီးတော့မှကုန်ကြလိုက်တဲ့ expense တွေကိုဒီထဲမှာလာထည့်ပေးရပါမယ်။အဲ့လိုမျိုးနဲ့ mara income နဲ့ expense တွေကိုထည့်ပြီးသွားပြီဆိုခဲ့ရှင်တော့အပေါင်းလုံးလုံးလိုက်တဲ့အခါမှာအပေါင်းလေးထွက်လာမယ်ဆိုရင်တော့ဒါဒီ surplus income over expenditure ဖြစ်သွားပါမယ်။အကယ်၍ minus နဲ့ထွက်ခဲ့မယ်ဆိုလို့ရှိရင်တော့ deficit income over expenditure ဖြစ်သွားပါမယ်။နားလည်မယ်နော်ဒါဆိုရင်မတို့ final account ဆွဲတဲ့အခါမှာ income နဲ့ expenditure ကိုဘယ်လိုဆွဲရသလဲဆိုတဲ့ statement လေးကို format လေးပြပေးခဲ့တာပါဟုတ်ပြီနော်ကဲဒါဆိုရင်မတို့အဲ့ဒီမှာဘာကိုမတို့ပြန်ပြီးတော့မှလေးလာမလဲဆိုလို့ရှင်းရင်တော့မတို့အရှိတုံးက income နေရာလေးမှာရှိတဲ့ subscription နဲ့ပတ်သက်တဲ့အကြောင်းအရာလေးကို working one လေးနဲ့လေးလာပါမယ်ဟုတ်ပြီနော်ဒါဆိုလို့ရှင်းရင်တော့အမတို့ working one လေးနဲ့လေးလာမယ်ဆိုတဲ့အခါမှာတော့ကိုရီတီ subscription လို့ပြောတဲ့အသင်းဝင်ခြေတွေကို account တစ်ခုအနေနဲ့ဆွဲပေးရပါတယ်။ခါလေကြရင်တချို့ပုံစံမှာ account ဆွဲပေးနဲ့ဒီတိုင်းအမတို့တန်ပြီးတော့မှညှိလိုက်ရတဲ့အခါမျိုးလေးတွေလည်းရှိတတ်ပါတယ်။တနည်းအားဖြင့်အမတို့ကြံပေါင်းကြုံနှုန်းလေးတွေညှိတဲ့သဘော။ဘာလို့ကြံပေါင်းကြုံနှုန်းညှိရလဲဆိုရင် subscription account ဆိုတာဒီincan nature ဖြစ်နေပါတယ်ဒါကြောင့်မို့လို့သူဒီ acute prepaid သဘောတရားလေးတွေနဲ့ချိတ်ဆက်ပြီးတော့မှစဉ်းစားရတာဖြစ်တဲ့အတွက်ကြောင့်မို့လို့တချို့ပုံစံတွေမှာ account တည်တံ့မမေးရင်တော့ incan နဲ့ expenditure ကိုပဲတည်တံ့သွားမယ်ဆိုရင်အမတို့ကသင်္ချာနီးလေးနဲ့ပဲ line walking ပြပေးပါမယ်အကယ်၍တည်ကြ account တစ်ခုအနေနဲ့ဆွဲခိုင်းနေဆိုရင်တော့ဒီလို account ကိုဆွဲပေးရပါမယ်ဟုတ်ပြီနော်ဒါဆိုရင်အမတို့ subscription လို့မမြင်သေးဘဲနဲ့လောလောဆယ် income account တစ်ခုဆွဲတယ်ဆိုပြီးတော့ပဲမြင်ကြည့်လိုက်ပါဒါဆိုရင် income account ရယ်လို့ပြောရင်အမတို့ accurate prepaid ခန်းနေတဲ့မှာ income account လေးဆွဲတယ်ဆိုရင်တော့အမတို့ debit side မှာလာထည့်ရတာဒီဘာဖြစ်ကြလဲ opening ရရန်ကြံ
credit side มาဆိုရင် opening จูတင်ရပြီးဒီဘက်အောက်က closing solution ရင်တော့ပြီး closing ရရန်ကြံဒီဘက် debit side closing solution ရင်တော့ closing ရจูတင်ရဆိုပြီးတော့မှအမရရရွတ်ခဲ့ရတယ်မဟုတ်ဘူးလားအဲ့ဒီသဘောတရားလေးပါပဲဒါအောင်မတို့ကတခါတဲ့အခေါ်အဝေါ်အနေနဲ့ထည့်ထားလို့ရအောင်လို့လွယ်လွယ်မှတ်မယ်ဆိုရင်တော့ debit side မှာ opening အနေနဲ့ subscription in areaCredit side မှာ opening နေနဲ့ subscription in advance ဒီလိုစကားလုံးလေးတွေသူကလာတတ်ပါတယ်။ဒါကြောင့်ကိုယ်အနေနဲ့ရင်းနှီးရအောင်လို့ subscription in area subscription in advance ဆိုတဲ့စကားလုံးကိုပဲဒါမှတို့သုံးပါမယ် non trading နဲ့မှာ။ဒါဟိုမှာတော့ opening date လား closing date လားဒါလေးတွေကိုတော့သေချာကြည့်ရပါမယ်။ဟုတ်ပြီနော်ဒါဆိုရင် opening subscription area debit side opening subscription advance credit side closing subscription area credit side closing subscription in advance debit side ဒီလိုမျိုးတွေအနေနဲ့အမတို့မှတ်ထားပေးရပါမယ်ပြီးသွားရင်တော့အမတို့ဒီနေရာမှာဒီ subscription တွေကြောင့်ရလိုက်တဲ့ income တွေဒီတနည်းအားဖြင့်ဒီနှစ်ထဲမှာပတ်စံရတာပေါ့နော်ပတ်စံရရင်တော့အမတို့ကပုံမှန်သဘောတရားရဆိုရင်ငွေရရင် cash shop မှာ debit ဒါပေမဲ့အမတို့ non trading ဆိုခဲ့ရင်တော့သူဒီအခေါ်ဝေါ်လေးပြောင်းသွားပါတယ် cash or bank account လို့မသုံးတော့ဘဲနဲ့ဘာလို့သုံးလဲဆိုရင် receipt and payment account လို့သုံးပါတယ်ဒါကြောင့်မို့လို့အမတို့ subscription တွေကြောင့်ဒီနှစ်ထဲမှာရလိုက်တဲ့ငွေကိုဘယ်မှာသွားကြည့်ရမှာလဲဆိုရင်တော့ receipt and payment account လေးထဲမှာသွားကြည့်ပေးရပါမယ်ဒါကြောင့်မို့လို့ငွေရတဲ့ receipt and payment မှာ debit subscription account မှာ credit ဆိုပြီးတော့တစ်နှစ်အတွင်းရတဲ့ဝင်ငွေတွေဒါဘာလို့ပေးရမလဲဆိုရင်တော့ထည့်ပေးရပါမယ်ဟုတ်ပြီနော်ဒါဆိုလို့ရှင်ရင်အမတို့အရင်အူဆုံး opening closing လေးတွေတည်ရတယ် opening closing လေးတွေတည်ပြီးသွားပြီဆိုလို့ရှင်ရင်တော့ဒီနှစ်အတွင်းရလိုက်တဲ့ subscription ကြီးတွေကိုထည့်ပေးရပါမယ်ဟုတ်ပြီနော်အဲ့ဒီမှာဘာထူးခြားချက်ပါလဲဆိုရင်တော့မတို့အရှိအင်ကန်နေနဲ့မတူတာဒီညမှာ better ဆိုတဲ့အကြောင်းအရာလေးဘာလို့ better ဆိုတာပေါ်လာလဲဆိုခဲ့ရှင်တော့ဒါဒီအသင်းမှန်ပါ၄စီကနေအမတို့ရနိုင်တဲ့အခါမှာအရင်နှစ်က member ကြီးတွေရဖို့ကြံတာတွေရှိပါတယ်။တနည်းအားဖြင့် opening ရရန်ကြံလေးကိုအမတို့ဒီညလေးမှာကြည့်ကြည့်ရအောင်။ဒီမှာနာမည်လေးတွေပြန်မှတ်ပေးလိုက်ပါမယ်နော်။ opening ရရန်ကြံ opening ကြိုတင်ရပြီးရင် closing ရရန်ကြံပြီးရင်တော့ closing ကြိုတင်ရဒီလိုမျိုးလေးတွေအမတို့အရှိတုံးက Acupay ခံတုံးကအင်ကန်လေးတွေကိုလေးလာခဲ့ပါတယ်အခုမှတို့ဒီ subscription ဆိုတာဒီလဲအင်ကန်အမျိုးအစားပါဒါကြောင့်မို့လို့ opening subscription area ဒီရရန်ကြံတာဒါကြောင့် debit side အဲ့ဒီရရန်ကြံဆိုတာဒီအရင်နှစ်ကရဖို့ကြံခဲ့တာမို့လို့ဒီနှစ်မှာ opening နေနဲ့တည်ပေးရတာပါဒါဆိုရင်အရင်နှစ်ကရဖို့ကြံတာ200ရတယ်ထား200ကျန်နေထားအဲ့ဒီ200တွေကမှအမတို့ဒီနှစ်အတွင်းထဲမှာရလိုက်တဲ့ငွေဒီ150ပဲရလိုက်မယ်ဆိုခဲ့ရင်မနစ်ကရဖို့ကျန်နေ200တွေကမှဒီနှစ်150တဲ့ရလိုက်တယ်တနည်းအားဖြင့်ဒီနှစ်ထဲမှာအဲ့ဒီ200တွေက150ပဲရတယ်ဒါဆို50ဒီဘာမှဖြစ်တော့ဘူးလဲမရတော့ဘူးဒါဆိုရင်မရတော့ဘူးဆိုတော့ဒီနှစ်ကုန်တဲ့အထိလည်းမရတော့ဘူးဆိုခဲ့ရင်တော့မန်မာကြီးတွေရဖို့တွေဘာဖြစ်သွားပြီလဲအကျွေးတွေဆုံးသွားပါပြီ။ဒါကြောင့်မို့လို့200ရဖို့ရှိတဲ့တဲကနေ150ကိုနှုတ်လိုက်ရင်အကျွေးဆုံးသွားတာဒီဘယ်လောက်ဖြစ်သွားလဲ50အဲ့လိုမျိုးလေးတွေကိုလာထည့်ပေးရပါတယ်။ဒါကြောင့်မို့လို့ opening date မှာပေးထားတဲ့တန်ဖိုးတွေဒီတစ်ခါတည်းရအပြည့်အကုန်လုံးရလိုက်တဲ့အခါမှာဆိုရင်ဘာဘက်တန်မှမရှိတော့ပါဘူး။မရခဲ့ဘူးဆိုခဲ့ရင်တော့ဘာတွေရှိနိုင်လဲဆိုရင်ဒီ subscription နဲ့ပတ်သက်ပြီးတော့မှအကျွေးဆုံးနေရှိလာနိုင်ပါလေ။ဟုတ်ပြီနော်။အဲ့လိုအကျွေးဆုံးနေရှိခဲ့ရင်မတို့ဘာဖော်ပြရမှာလဲ။အကျွေးဆုံးလို့ဖော်ပြရပါမယ်။ပြီးရင်အမတို့က state income နဲ့ expenditure ဆွဲခဲ့မယ်ဆိုလို့ရှိရင်အဲ့ဒီအကျွေးဆုံးဒီ expenditure ထဲမှာဘာလို့ပေးရမလဲ။သွားပြပေးရပါမယ်။ဟုတ်ပြီနော်။ subscription မှာရှိနေတဲ့အကျွေးဆုံးဒီနောက်ဆုံး income နဲ့ expenditure account ဆွဲမယ်ဆိုရင်တော့ဘယ်ညာလေးမှာသွားပြပေးရမှာလဲ။ expense ညာလေးမှာသွားပြပေးရပါမယ်။expenditure ဆိုတဲ့ညာလေးမှာပေါ့။ရမယ်နော်။
ဒါဆိုလို့ရှိရင် subscription account နဲ့ပတ်သက်ပြီးအရင်အဦးဆုံး opening closing တွေကိုတည်ရမယ် opening subscription area debit side opening subscription advance credit side closing subscription area credit side closing subscription advance debit side ပြီးရင်ဒီနေ့ထဲမှာ subscription ကြောင့်ရတဲ့ပတ်စံဘယ်လောက်ရှိသလဲ resilient payment မှာ debit subscription မှာ credit ဒီနှစ်အတွက်ရလိုက်တာတွေကိုပဲထည့်ရမယ်ပြီးရင်ဒီနေ့ရတာဒီအရင်နေ့ကရဖို့ကြံတဲ့ကကိုဘယ်လောက်ရလိုက်လဲမရတာဒီမတို့ဘာပြပေးရမှာလဲ bad debt အကျိုးဆုံးပြပေးရပါမယ်ဒါကြောင့်ဒီနေရာမှာ subscription နေနဲ့ပတ်သက်ပြီးအကျိုးဆုံးရှိနိုင်တယ်ဆိုတာလေးကိုတည်ထားရပါမယ်နားလည်မယ်နော်ပြီးသွားခဲ့ရှင်တော့မတို့ opening နေလဲထည့်ပြီးသွားပြီဒီနေ့ subscription ရတာလဲထည့်ပြီးသွားပြီအကျိုးဆုံးနေရှိခဲ့မယ်ဆိုရင်လည်းအကျိုးဆုံးနေလဲထည့်ပြီးသွားပြီဆိုရင်တော့စိတ်ရင်ပိတ်ပါတယ်စိတ်ရင်ပိတ်လိုက်ရင်တော့နောက်ဆုံးဌာနချက်ထွက်လာပါမယ်အဲ့ဒီဌာနချက်ဒီဘယ်ကိုသွားပေးရမှာလဲဆိုရင်တော့ income and expenditure account ရဲ့ income နေရာလေးမှာအမတို့ subscription တန်ဖိုးလေးကိုသွားထည့်ပေးရပါမယ်ဒါကြောင့်မတို့ကတချို့ပုံစံတွေမှာဒီလိုမျိုး subscription တွေရှိနေတယ် subscription account မဆွဲခိုင်းဘူးဆိုရင်တော့ walk in နဲ့ဖွင့်ပြီးတော့မှဆွဲလို့လည်းရတယ်လို့သင်္ချာနီးလေးနဲ့ကြံပေါင်းကြုံညိုလေးကိုတွက်ပြီးတော့မှလည်းသွားလို့ရပါတယ်ပြီးသွားခဲ့ရင်ဒီ subscription account ဒီတိကျအိမ်ဆန်းနေမှာဘာဖြစ်တတ်လဲဆိုရင်မေးတတ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ account လေးကိုကိုယ်ပတ်ကနေတည်တည်ချာချာပိုင်ပိုင်နိုင်နိုင်ဒီအကြောင်းအရာတွေပဲထည့်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့တည်ချာရနေမှာဖြစ်ပါမယ်အဲ့လိုမျိုး subscription account ဒါမေးခဲ့မယ်ဆိုရင်သူဒီ6မှတ်9မှတ်10မှတ်ဒီပြေးမလွတ်ပါဘူးအဲ့ဒီအတွက်ကြောင့်အဲ့ဒီအမှတ်ဒီလုံးဝကျင်းသိပေါရနိုင်တဲ့အမှတ်အပြည့်ဖြစ်ပါတယ်ဒါကြောင့်မို့လို့ subscription account နဲ့ပတ်သက်ပြီးတော့မှကိုယ်ရဘက်ကနေတည်တည်ချာချာလေးစိုက်ထဲတာကိုလည်းအလုံးမှတ်ထားလို့ရပါတယ်ဘာတွေပါမှာလဲ opening closing နေတည်ချာလေးထည့်မယ်ပြီးဒီနေ့ထဲမှာ subscription ရတာတွေထည့်မယ်အကျိုးဆုံးတဲ့ကိစ္စတွေရှိရင်ထည့်ရမယ်ပြီးသွားခဲ့ရင်မတို့ကအဲ့ဒီစီးရင်ကိုပိတ်လိုက်နောက်ဆုံးဒီ income နဲ့ expenditure ကိုတွားတာလေးကိုပေါ်ပေးမယ်ပြီးအကောင့်ဆိုရင်တော့နောက်ဆုံးထုံးစံအတိုင်းဘာလေးတွေပြန်ဆွဲချပေးရမှာလဲ opening လေးတွေကိုပြန်ဆွဲချပေးရမယ်အဲ့လိုနောက်ဆုံး complete ဖြစ်တဲ့အထိပြုလုပ်ပြီးသွားပြီဆိုခင်ရင်ဒါဒီကိုအတွက်အမှတ်ကျင်းသိပေါ့အပြည့်ရနိုင်တဲ့အကောင့်ပုံစံလေးဖြစ်သွားပါတယ်နားလည်မယ်နော်အဲဒါဆိုလို့ရှိရင်တော့မတို့ subscription account နဲ့ပတ်သက်ပြီးတော့မှဒီလိုမျိုးလေးတွေကိုတွက်ပေးရပါမယ်။ဟုတ်ပြီနော်။ဒီညလေးမှာ closing လို့ပြောခဲ့ရင်မတို့နောက်ဆုံးဒီသူတို့ကဘယ်ကိုသွားပြပေးရမှာလဲဆိုရင် statement of financial position ရဲ့ current liability ကိုသွားရပါမယ်။ကြိုတင်ရသည့် current liability ကိုသွားပြပေးရပါမယ်။ပြီးရင် closing subscription area ရဖို့ကြံခဲ့တာဒီ statement of financial position ရဲ့ရရန်ကြံ other receivable တနည်းအားဖြင့် subscription in area ဆိုပြီးတော့မှဒီကြောင်ဖော်ပြီးတော့ current asset မှာဖော်ပြရပါတယ်ဟုတ်ပြီနော် subscription advance နဲ့ subscription in area ဒီ other receivable other pay တွေပဲမဟုတ်ပါဘူးဒီလုပ်ငန်းကြီးရဲ့တကယ်ရရမဲ့ရငွေဖြစ်ရတဲ့အသင်းဝင်ကြီးတွေဒီတီချာ subscription in advance subscription in area ဆိုပြီးတော့မှတချောင်းစီ current liability နဲ့ current asset ဒီမှာပေါ်ပေးရပါမယ်ကဲနားလည်မယ်နော်ဒါဆိုရင်တော့ subscription နဲ့ပတ်သက်ခဲ့ရင်တီချာ account ဆွဲခိုင်းရင် account ဆွဲရင် default format အတိုင်းလေးဆွဲပေးရပါမယ်ကိုရီကအရင်တုန်းတည်းက income account ပုံစံဆွဲထားတာလေးတွေကိုလေ့လာခဲ့တာဖြစ်တဲ့ကြောင့်ကိုအတွက်အရင်ကြီးအစိမ့်ကြီးမဟုတ်ပါဘူး။ဒါကြောင့်မို့လို့ဒီ account ဒီကျင်းတည်ပေါအမှတ်ရနိုင်တဲ့ account ပုံစံဖြစ်နေခဲ့တဲ့အတွက်ကြောင့်မို့လို့ဒီ account တစ်ခုလုံးကြီးကိုကိုဘက်ကနေတည်တည်ချာချာလေးပြန်လေ့လာရပါမယ်။ပြီးသွားခဲ့ရှင်တော့မတို့က statement of financial position ဆွဲခဲ့မယ်ဆိုရင်တော့ closing date ဖြစ်တဲ့အကြောင်းအရာတွေဒီ current asset တွေ current liability တွေမှာသွားထည့်ရတယ်ဆိုတာလေးတွေကိုလည်းတည်ခဲ့ရပါမယ်အကယ်၍ income နဲ့ expenditure မှာထည့်ဖို့အတွက်တိကျအကောင့်လည်းမဆွဲခိုင်းဘဲနဲ့ပေါ့နော်မတို့ subscription တွေဒီတိုင်းပဲပေးထားမယ်ဆိုရင်တော့သူဒီ income ဖြစ်တဲ့အတွက်ကြောင့်မို့လို့ကြံပေါင်းကြုံနှုတ်သဘောတရားလေးနဲ့သွားညှိပေးရင်လည်းရပါတယ်ကဲနားလည်မယ်နော်ဒီအကြောင်းအရာလေးကဲဒါဆိုရင်အမတို့ income နဲ့ expenditure မှာထည့်ရတဲ့ income မှာ subscription နဲ့ပတ်သက်ပြီးတော့မှ working one လေးကိုလေ့လာခဲ့ပါတယ်။တိကျလေးသူကမိတတ်ပါတယ်။ဟုတ်ပြီနော်။
ကဲဒါဆိုရင်မတော့နောက်ထပ် walking to ဖြစ်တဲ့ other business ရဲ့ profit အပိုင်းလေးကိုတွားကြည့်ရအောင် other business ရဲ့ profit လို့ပြောရင်တော့ profit statement လေးကိုဆွဲတဲ့သဘောပါပဲဒါကြောင့်မို့လို့ other business အတွက်ဆွဲတဲ့ profit statement လေးပါအသေးစားအတွက်ပေါ့နော်အသေးစားလုပ်ငန်းအတွက်ကိုမတို့ဆွဲတဲ့ profit statement လေး profit statement လို့ပြောရင်မတို့စတင်ရမှာဒီပထမဦးဆုံး revenue မှာ sales return invoicing နှုတ်ခဲ့ရမယ်ဒါပေမဲ့ဒီမတို့ဒီ net trading မှာတော့ဒီလို sales return invoicing ကတော့မပါပါဘူးရှားပါတယ်ပြီး cost of sale cost of sale ဆိုရင်မတို့ပုံမှန်တိုင်းပဲ opening inventory ကိုပါချေပါ purchase return နှုတ် carriage invoice ကိုပါ closing inventory ကိုနှုတ်တာရှိမယ်ပြီးရင်တော့ sales revenue တွေကနေဘာကိုနှုတ်လိုက်ရင်လဲ cost of sale ကိုနှုတ်လိုက်ရင် gross profit တွေရလာနိုင်ပါတယ်ပြီးသွားခဲ့ရင် other income အဲ့ဒီ other income ဒီအမားတို့အခု other business ရဲ့ပတ်သက်တဲ့ other income လေးပဲဖြည့်ရပါမယ်တကယ်လုပ်ငန်းကြီးတစ်ခုလုံးရဲ့ income ကတော့ income နဲ့ expenditure မှာသွားထည့်ပြရတာပါဟုတ်ပြီနော်အင်ကန်ဒီလဲဒီတိုင်းပဲပြီးအောက်ဘက်က expand နေဆိုခဲ့ရင် other business နဲ့သက်ဆိုင်တဲ့ဘာပဲဖြစ်ရမှာလဲ expand ပဲဖြစ်ရပါမယ်တကယ် club တစ်ခုလုံးကြီးအဖွဲ့အစည်းတစ်ခုလုံးကြီးရဲ့အင်ကန်နေ expand နေကတော့ဘယ်ကိုသွားပြပေးရမှာလဲဆိုရင်တော့ income and expenditure ကိုသွားပြပေးရပါတယ်ဟုတ်ပြီနော်အဲ့လိုမျိုးနဲ့အမတို့က other business ရဲ့ဒါမှမဟုတ်အရင်အများကြီးပြောစရာမလိုတော့ပါဘူး other business ရဲ့ profit ဆိုတာလေးက profit statement လေးကနေရှာရတာပါဒါပေမဲ့ဒီထဲမှာထည့်ရတဲ့အကြောင်းအရာတွေဒီ other business နဲ့သက်ဆိုင်တဲ့အကြောင်းအရာတွေပဲဖြေရပါမယ်ဟုတ်ပြီနော်ဒါဆိုရင်တော့နောက်ဆုံးရလာခဲ့တဲ့ profit တွေဒီဘယ်ကိုသွားပြပေးရမှာလဲဆိုလို့ရှိရင်တော့ income and expenditure income နဲ့ expenditure account ကိုပဲတွားပေးရမယ်ဆိုတာလေးကိုတည်ထားရပါမယ်။နားလည်မယ်နော်။ဒါဆိုရင် income နေနဲ့ပတ်သက်လာခြင်းရင်တော့ subscription account ရှိရမယ်။ other business ရဲ့ profit ရှိရမယ်။အခုမှတို့ပြောထားတဲ့ working ပုံစံလေးတွေအတိုင်းရှာပေးရပါမယ်။အကယ်၍ပုံစံမှာ subscription နဲ့ပတ်သက်ပြီးတည်ထား account တွေဆွဲခိုင်းတတ်ပါတယ်။အဲ့ခါကျရင်အမတို့တည်ထား account ဆွဲပြီးတော့မှ require တစ်ခုအနေနဲ့မေးထားတာလေးတွေကိုတွက်ပေးရပါမယ်။ဟုတ်ပြီနော်ပြီးရင် other business ရဲ့ profit လို့ဆိုတဲ့အခါမှာတော့ဒီလို organization ကြီးကနေပြီးတော့မှဒါအသေးစားလုပ်ငန်းလေးလုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကနေရလာတဲ့ profit လေးဒီ income နဲ့ expenditure account မှာလာထည့်ရမယ်ဒါဆိုရင် other business အတွက်လိုအပ်တဲ့ profit လေးကို profit statement လေးဆွဲပေးရပါမယ်ဒါပေမဲ့ဒီမှာလာထည့်ရတဲ့အကြောင်းအရာတွေဒီဘာတွေပဲဖြည့်ရမှာလဲဆိုလို့ရှိရင်တော့ other business နဲ့သက်ဆိုင်တဲ့အကြောင်းအရာလေးတွေပဲဖြည့်ရပါမယ်ဟုတ်ပြီနော်ကဲဒါဆိုရင်တော့ဒါမှတို့ income အကြောင်းအရာလေးတွေအသေးစိတ်ဒီတေးလေးပြောပြပေးခဲ့တာပါအဲ့တော့အောက်မှာအမတို့ notes အနေနဲ့မှတ်ထားဖို့အတွက်ဆိုရင်တော့မတို့ဒီ non trading တွေမှာဆိုလို့ရှိရင်ခုနလိုမျိုးပေါ့မတို့ other business လေးတွေရှိပါတယ်အဲ့ဒီ other business လေးတွေဒီလုံးဝပေါ့နော်မတို့စားတောက်ဆိုင်လိုမျိုးပြီးရင် coffee shop လေးတွေပြီးသွားရင်ဘားဆိုတာမျိုးလေးတွေမတို့ကဖွင့်တာဖြစ်တဲ့အကြောင်းအယောင်းဒီလက်ငင်းရောင်းမယ်ရှိပါတယ်အကျွေးရောင်းမရှိပါဘူးဟုတ်ပြီနော်ပြီးရင်လက်ငင်းရောင်းမယ်ရှိတဲ့ credit sale ကတ်ဆေးပဲရှိမှာ credit sale မရှိပါဘူးဒါအကြောင်းကိုရီပြောချင်တာဒီပါမရှိဘူးလဲဆိုရင်တော့အကျွေးရောင်းတာမရှိဘူးဆိုမှတော့ဘာလို့လဲမရှိတော့ဘူးလဲအကျွေးရရင်ရှိလို့ပြောတဲ့ trade receivable တွေလည်းမရှိပါဘူးဒါကြောင့်မို့လို့ non trading မှာဆိုရင်တော့ our trade receivable လုံးဝမရှိပါဘူးအဲ့ဒီ trade receivable အစားမှာ subscription တွေကြောင့်ရရမဲ့တန်ဖိုးတွေကိုပဲမတို့အသေးစိတ်မှတ်ရပါမယ်ဘာလို့လဲဆိုရင် non trading ဆိုတာဒီမတို့ non profit organization လို့ပြောတဲ့အတွက်ကြောင့်အကျွေးရောင်းကိစ္စတွေသူ့မှာမရှိနိုင်တော့ဘူးလေဒါကြောင့်မို့လို့ trade receivable ဆိုတာဒီ non trading non profit organization မှာလုံးဝမရှိပါဘူးဒါကြောင့်မို့လို့ဒါပေမဲ့ဘာတွေတော့ရှိနိုင်လဲ non trading ဒီ non profit organization ဒီ member တွေကရရမဲ့အသင်းဝင်ကြီးတွေနဲ့ရပ်တည်နေတာဖြစ်တဲ့အကြောင်းမို့လို့တကယ်ရရန်ရှိရလို့ကြည့်မယ်ဆိုဘသူတွေစီကပဲဖြစ်သွားတော့မှာလေ member ကြီးတွေပဲရဖို့ရှိတာနေဖြစ်သွားမယ်ဒါကြောင့်မို့လို့ trade receiver နေရာတွေမှာ subscription ရဖို့ရှိတာတွေပဲအစားဝင်သွားပါလိမ့်မယ်ဟုတ်ပြီနော်
ဒါဆိုရင်မှတ်ထားရမှာဒီ non trading non profit organization ဒီမှာကတ်ဆေးမရှိပါဘူးကတ်ဆေးရှိပါတယ် credit ဆေးမရှိပါဘူးဒါကြောင့်သူဒီ trade receivable ကိုဒါမှတော့မရှိဘူးလို့မှတ်ရပါမယ်ဟုတ်ပြီနော်ပြီးရင်တော့သူမှာဝယ်တယ်ဆိုတဲ့ကိစ္စ other business လေးရှိရတဲ့အတွက်ကြောင့်သူဒီအဝယ်ကိစ္စရှိလာနိုင်ပါတယ်ဝယ်တယ်ဆိုတဲ့ကိစ္စမှာတော့ကိုယ်ရေလုပ်ငန်းကဝယ်ရတာဖြစ်တဲ့အတွက်ကြောင့်မလို့လက်ငင်းဝယ်တာလည်းရှိနိုင်တယ်အကြွေးဝယ်တာလည်းရှိနိုင်တယ်ဒါကြောင့်မို့လို့ cash purchase ရော credit purchase ကိုရှိပါမယ်ဒီညမှာနောက်တစ်ခုထပ်ပြီးတော့မှပြောချင်တာလေးကမရိုရှိမှာ incomplete တင်ထားပါတယ်အဲ့အတွက်ကြောင့်မလို့ purchase နဲ့ပတ်သက်ခဲ့ရင် incomplete ပုံစံလေးနဲ့ပြန်ချိန်တာဒီ cash purchase credit purchase cash purchase ကိုလိုချင်ရင်ဒီညမှာတော့ receipt and payment account မှာရှိမှာပေါ့ credit purchase ကိုလိုချင်ရင်တော့တနည်းအားဖြင့် pay ရန်ရှိ trade pay တွေပဲကနေရှာပြရမှာပေါ့အဲ့ဒီအတွက်ကြောင့်မို့လို့ non trading နဲ့ incomplete တခါတလေကြရင်အကြောင်းအရာလေးတွေကအတူတူပါပဲချိတ်ဆက်နေရမျိုးလေးတွေရှိပါတယ်เนาะအဲ့တော့ဒါဒီ purchase နဲ့ပတ်သက်ခဲ့ရင်တော့သူဒီ cash purchase ရှိမယ် credit purchase ရှိနိုင်ပါတယ်ဟုတ်ပြီเนาะပြီးသွားခဲ့ရင်တော့ဒါမှတော့ other business အတွက်မှစဉ်းစားလို့ရနိုင်တဲ့အကြောင်းအရာလေးပြီးရင်မှတော့နောက်တစ်ခုအောက်ဘက်က expenditure တွေနဲ့ပတ်သက်ခဲ့လို့ရှိရင်တော့ expand ပေါ့ expand ဒီဘာမှခွဲဖို့မပြောထားဘူးဆိုရင်တနည်းအားဖြင့် expand နေဆိုတာတွေမှာ other business ရှိတဲ့အတွက်ကြောင့်မို့လို့ other business မှာကုန်တဲ့ expand နေတာရှိနေခဲ့မယ်ဆိုရင် other business profit or loss ဆိုတဲ့နေရာလေးကိုတွားပြပေးရမယ်အကယ်၍ဘာမှမပြောထားဘူးဆိုရင်တော့မတို့ကဘယ်ကိုပဲပြပေးမှလည်းဆိုရင်လုပ်ငန်းတစ်ခုလုံးကြီးနဲ့သက်ဆိုင်တဲ့ expand နေဖြစ်တဲ့အတွက်ကြောင့်မို့လို့ income and expenditure account လေးကိုပဲတွားထည့်ပေးရပါမယ်ကဲနားလည်မယ်နော်စရိတ်တွေနဲ့ပတ်သက်လာခဲ့ရင်တော့ဘာမှမပြောထားဘူးဆိုခဲ့ရင်တော့ဒါဒီ income နဲ့ expenditure ကိုပဲတွားရမယ်အကယ်၍ other business ရဲ့ expense ရေလို့ပြောခဲ့မယ်ဆိုရင်တော့ other business ရဲ့ profit or loss ဆွဲတဲ့နေရာလေးမှာပဲသူ့ကိုတွားပြပေးရပါမယ်ကဲနားလည်မယ်နော်ဒါဆိုလို့ရှင်းရင်အမတို့ non trading နဲ့ပတ်သက်ပြီးတော့မှ income နဲ့ expenditure account လေးဆွဲတာလေးနဲ့ပတ်သက်ပြီးတော့မှနားလည်ပါမယ်နော်ဒါဆိုရင်မတို့ now tab final account တစ်ခုအနေနဲ့ဘာတွေရှိမှလဲဆိုရင်တော့ statement of financial position အဲ့တော့ statement of financial position ကကြတော့လေမတို့အရှိမတည်ထားပြီးသားလေးလာခဲ့ပြီးသားဆွဲနေကြပုံစံလေးပါပဲဘယ်နေရာလေးတွေပြောင်းလာတယ်လဲဘာလေးတွေထပ်တိုးလာတယ်ဆိုတာလေးတွေကိုပဲကိုယ်တွေမလုပ်ရမလဲထပ်မတ်ရမယ်ဒါဆိုရင်ဒီ organization ကြီးမှာလဲပိုင်ဆိုင်တဲ့ asset တွေဆိုတာတွေကရှိနိုင်ပါတယ်ဒါကြောင့် non current asset တွေရှိပါမယ်နံကားရဲ့ asset တွေလို့ပြောရင်အမတို့လာထည့်ရတဲ့တန်ဖိုးတွေကဘာတန်ဖိုးတွေလဲအတတင်တန်ဖိုးတွေပဲဖြေရပါမယ်။ဒါကြောင့် non current asset တဲ့အတတင်တန်ဖိုးတွေကိုပြပေးရပါမယ်။ပြီးသွားခဲ့ရင်တော့ current asset current asset မှာ inventory ရှိပါမယ်။ပြီးသွားခဲ့ရင်ဒီ inventory ဒီ closing inventory ပဲရှိပါမယ်။ဟုတ်ပြီနော်။ပြီးသွားခဲ့ရင်တော့ subscription in area ဒီညမှာ trade receivable မဟုတ်တော့ပါဘူးခုနကတော့ပြောထားတယ် non trading မှာဆိုရင် trade receivable မရှိပါဘူးသူ့ရဲ့အစား memberacy ကနေရဖို့ကြံတာတွေပဲရှိနိုင်တာဖြစ်တဲ့ကြောင့် subscription in area ဒီ current asset မှာလာပြီးတော့ trade receivable အစား subscription in area လို့ပြောင်းမှတ်ပေးရပါမယ်ရမယ်နော်ပြီးရင်တော့ပုံမှန်အတိုင်းပဲပေါ့ဘာလာမလဲ other receivable လာမယ် acquire prepaid တွေပြီး cash at bank cash in hand တွေရှိပါမယ်ပြန်ပြောပါမယ် statement of financial position လို့ပြောရင်မတို့ဒီ organization တစ်ခုလုံးကြီးကနေပိုင်ထားတဲ့ non current asset တွေရှိမယ်သူ့ရဲ့အတဏ္ဍာန်မိုးတွေထည့်ပေးရပါမယ်ပြီးရင်တော့ current asset current asset မှာ inventory လို့ပြောရင်ဒါဒီ closing inventory ရှိပါတယ် other business ရှိနေတဲ့အတွက်ကြောင့်မလို့သူ့မှာ opening inventory closing inventory ဒီ organization ကြီးကပိုင်တဲ့လုပ်ငန်းပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီ current asset တန်ဖိုးတွေမှာပိုင်ဆိုင်တဲ့ inventory နေနဲ့လာထည့်ပေးရပါမယ်ပြီးရင်တော့ trade receivable ဆိုတာဒီမရှိဘူးသူ့အစားဘသူဝင်လာလဲ subscription in area ဒါကြောင့်မလို့ပြောင်းပြီးမှတ်ပေးရမှာဒီ non trading မှာဆိုရင်တော့ current asset ထဲမှာtrade receivable နေရာလေးမှာဘယ်သူလာသွားတာလဲ subscription in area လေးတိုးလာပါတယ်ပြောင်းသွားတာเนาะ trade receivable နေရာလေးမှာပြောင်းသွားတာပြီးရင်တော့ပုံမှန်တိုင်းပေါ့ other receivable ရှိမယ် cash and bank cash in hand ရှိမယ်ဒီညမှာ cash and bank ဒီ credit side ဖြစ်နေခဲ့မယ်ဆိုရင်သူဒီ overdraft ဒါကြောင့်မို့လို့ current liability ကိုဖြစ်သွားတတ်ပါတယ်
ဒါပေဆိုင်နေတဲ့ asset ဖြစ်ခဲ့မယ်ဆိုရင်တော့သူဒီ current asset မှာပဲလာပြပေးရပါမယ်အဲ့လိုမျိုးနဲ့အမတို့ non current asset နဲ့ current asset နဲ့ပေါင်းလိုက်ရင်တော့ total asset ကိုရသွားပါမယ်ဟုတ်ပြီနော်ကဲပြီးသွားခဲ့ရင်နောက်တစ်ခုဆက်ကြည့်ပါမယ်နောက်တစ်ခုက accumulated fund မတို့ non trading ကြာရင်တော့အခေါ်အဝေါ်လေးပြောင်းသွားတာဒီ accumulated fund လေးဖြစ်သွားပါတယ်အရင်တုန်းက capital လို့ပြောလို့ပြောတယ်company ဆိုရင် equity and liability sole trader ဆိုရင် capital and liability အခုမှတော့ non trading မှာဆိုရင်တော့သူ့ကို accumulated fund and liability လို့ခေါ်တယ်ဘာလို့ accumulated fund လို့ခေါ်တာလဲဆိုရင်ဒီလုပ်ငန်းကြီးက profit organization မဟုတ်ဘူးအရင်နေ့တွေဘာတွေထည့်ထားရတာမျိုးကအမတို့ capital လို့ခေါ်တာဒီမှာကျတော့ဒီလုပ်ငန်းကြီးကိုစပြီးတော့မှတည်ထောင်ထားတဲ့အခါမှာမှတည်ငွေ fund နေနဲ့ထောင်ထားရတယ်ဒါကြောင့်အဲ့ဒီ fund တွေကိုစုထားတဲ့accumulated fund လို့မတို့ခေါ်လိုက်ပါတယ်။ဒါကြောင့် accumulated fund and liability ။အဲ့တော့အဲ့ accumulated fund and liability မှာအရင်ဦးဆုံး opening accumulated fund ကိုအရင်စားထည့်ပါတယ်။ပြီးရင်တော့မတို့ income and expenditure တဲကနေမှရလာခဲ့တဲ့ surplus ကိုပေါင်းရမယ်။ deficit ဆိုရင်တော့နှုတ်ပေးရပါမယ်။ဒါဆိုရင်မတို့အပေါ်လေးကိုတစ်ချက်လောက်ပြန်ပြီးတော့မှသွားကြည့်ကြည့်မယ်ဆိုရင်တော့မတို့ income နဲ့ expenditure တွေကနေထွက်လာတဲ့ဒီ surplus or deficit income over expenditure ရလာတဲ့တန်ဖိုးတွေဒီ statement of financial position ရဲ့ဘယ်ပိုင်းမှသွားထည့်ရမှာလဲဆိုရင်တော့ accumulated fan နေရာလေးမှာသွားထည့်ပေးရတယ်ဆိုတာလေးကိုတည်ထားရပါမယ်။အဲဒီအတွက်ကြောင့်မို့လို့အမတို့အခု statement of financial position ဆွဲတဲ့အပိုင်းမှာတော့ accumulated fan နေရာလေးမှာ opening accumulated fan ကိုတည်ပြီးသွားရင် surplus income over expenditure ဒါမှမဟုတ်ရင် deficit income over expenditure တွေကိုလာထည့်ပေးရပါမယ်။ဒါကြောင့် accumulated fan မှာဒီနှစ်ခုလေးပဲရှိပါမယ်။ပြီးရင်တော့ non-current liability ထည့်ရမယ်current liability current liability လို့ပြောရင်တော့ကိုရီတီ credit purchase ရှိတာဖြစ်တဲ့ကြောင့်သူဒီ trade pay တွေပဲရှိပါမယ်ပြီးရင်နောက်ထပ်အကြောင်းအရာလေးတစ်ခုပါတိုးလာလဲဆိုရင်တော့ subscription in advance ဆိုပြီးတော့မှတစ်ကြောင်းထပ်တိုးလာပါတယ်ဟုတ်ပြီနော်ဒါဆိုရင် current liability မှာ non trading non profit organization ဆိုခဲ့ရင်တော့ trade pay တွေပြီးရင်နောက်ထပ်တစ်ခုထပ်တိုးလာတာဒီ subscription in advance တွေထပ်တိုးလာပါတယ်ဒီအားလေးကိုထည့်ရမယ်ပြီးရင်တော့အာသာပေးပဲရှိမယ် band overdraft တွေရှိရင်ဒီမှာလာထည့်ရမယ်ဒါဆိုရင် band ဒီ current asset ဖြစ်ရင်ဖြစ်မဖြစ်ရင်တော့အမတို့ band ဒီ current liability မှာထည့်ပေးရပါမယ်ဟုတ်ပြီနော်ကဲဒါဆိုရင်တော့ current liability တွေရပြီးသွားရင်အပေါ်က accumulated fund ရယ် non current liability ရယ် current liability ပေါင်းလိုက်ရင်တော့ total accumulated fund and liability တန်ဖိုးလေးတွေကိုရသွားပါမယ်ဟုတ်ပြီနော်ဒါဆိုရင်မတို့ accumulated fund နေရာလေးမှာ opening accumulated fund ရေ surplus ကိုပေါင်းမယ် deficit ဆိုရင်နှုတ်ရမယ်ဒီအကြောင်းအရာလေးကိုမတို့ညှိပေးပြီးသွားရင်တော့ accumulated fund အပိုင်းလေးကိုရသွားပါတယ်ဟုတ်ပြီနော်ဒါဆိုရင်တနည်းအားဖြင့်ပြောရမယ်ဆိုရင် accumulated fund တွေထပ်တိုးလာတာဒီ income တွေများနေတဲ့အတွက်ကြောင့်ထပ်ပြီးပေါင်းသွားမယ်တကယ်လို့ expenditure တွေများနေခဲ့လို့ deficit ထွက်ခဲ့မယ်ဆိုရင်တော့ရှိနေပြီးသား fund တွေကိုယော့သွားစေနိုင်တယ်ဒါကြောင့်နှုတ်ပြရမယ်အဲ့လိုမျိုးနေချာလေးနဲ့တွင်းနာပေးတာပါဟုတ်ပြီနော်ဒါဆိုရင်မတို့ကထပ်တိုးလာတဲ့ statement of financial position မှာဆိုရင်တော့ current asset မှာ subscription in area trade receivable မပါတော့ပါဘူး subscription in area တန်ဖိုးလေးထပ်တိုးလာပါတယ်ဟုတ်ပြီနော် trade receivable နေရာလေးဝင်လာတဲ့သဘောလေးဖြစ်သွားတာပေါ့ကျန်တာကဒီတိုင်းပဲပြီးသွားရင်မတို့အောက်က accumulated fund မှာ accumulated fund ကိုလိုချင်ရင် opening accumulated fund ကို surplus ဆိုရင်ပေါင်းမယ် deficit ဆိုရင်နှုတ်ရမယ်ပြီးရင်တော့ current liability အပိုင်းလေးမှာ trade pay တွေပဲရှိတယ် trade receivable မရှိလို့ trade pay တွေမရှိတာမဟုတ်ပါဘူးနော် trade receivable မရှိဘူးဆိုတာဒီမတို့ကကုန်ရောင်းနေတာမဟုတ်တဲ့အတွက်ကြောင့်မို့လို့အကျွေးရောင်းနေမရှိနိုင်တော့ဘူးဒါဆိုရင် trade receivable မရှိနိုင်ဘူးလေသူ့အစား subscription area ပဲရှိနေပါမယ်ဟုတ်ပြီနော်ပြီးရင်တော့မတို့က current liability လို့ပြောတဲ့ခါမှာ trade pay တွေပဲကုန်နေသည့်အကျွေးဝယ်တာရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါတနည်းအားဖြင့် other business အတွက်ပေါ့နော်ဝယ်တဲ့ခါမှာအကျွေးဝယ်တာတွေရှိနိုင်တဲ့အတွက်ကြောင့် trade pay တွေတွေရှိပါမယ်ပြီးရင် subscription advance ထပ်တိုးလာတယ်သူကကျတော့ထပ်တိုးလာတယ်
ပြီးအားသားပေးပြီးပဲ band over drag တွေရှိလာမယ်နောက်ဆုံးပြီးသွားရင်တော့မတို့ current liability ကြီးကိုရသွားပါတယ်ဟုတ်ပြီနော်ကဲဒါဆိုရင်တော့မတို့ဒီနေရာလေးမှာ notes အနေနဲ့ကြည့်မယ်ဆိုရင် accumulated fund ကြီး capital သဘောတရားလေးနဲ့အတူတူပဲဒါဆိုရင်မတို့ incomplete မှာလိုမျိုးပေါ့ opening နေနဲ့ဒါမတို့သိချင်ရတယ်။ဒီနေရာဖြင့် opening accumulated fund ကိုတံမပေးဘဲနဲ့ကိုယ်ပါတာကိုရှာရတာမျိုးလေးတွေရှိတတ်တယ်။အဲ့ခါကျရင်တော့ opening accumulated fund ကိုလိုချင်ရင်ဘယ်ကနေရှာပေးရမှာလဲ accounting equation ကနေပဲရှာရပါမယ်။ဒါဆိုရင် opening accumulated fund ကိုလိုချင်ရင်တော့ opening asset ထဲကနေ opening liability ကိုဘာလို့ပေးရမလဲနှုတ်ပေးရပါမယ်။ဒါဒီမှာတော့ incomplete ကနေတိခဲထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာကအခေါ်အဝေါ်လေးပဲပြောင်းသွားတာတွက်ပုံတွက်နည်းသည်အတူတူပါပဲ accumulated fund နဲ့ capital သည်အတူတူပဲဖြစ်တဲ့အတွက်ကြောင့်မလို့အကယ်၍ opening accumulated fund ဒါမပေးထားဘူးဆိုခဲ့ရင်တော့သူ့ကိုအမတို့ accounting equation ကနေရှာပေးရပါမယ် opening accumulated fund ကိုလိုချင်ခဲ့ရင်တော့ opening asset ထဲကနေ opening liability လေးကိုနှုတ်ပေးပြီးရှာလို့ရပါတယ်ဟုတ်ပြီနော်ဒါဆိုရင်မတို့အရှိကပြောခဲ့တဲ့ notes ကိုပြန်စဉ်းစားကြည့် incomplete တုံးတွေကပေါ့နော် incomplete မှာဆိုရင် opening date မှာပေးတဲ့ information တွေဒီမှာတို့ opening capital ရှာဖို့ statement of financial position ဆွဲတဲ့စာရင်းပိတ်တဲ့နေ့ဆိုရင်နော် statement of financial position ဆွဲရင်ထည့်ဖို့ဒီပုံစံမှာလည်းဒီအကြောင်းအရာလေးကအတူတူပဲ opening date မှာပေးခဲ့မဲ့ asset liability တန်ဖိုးတွေစုခဲ့ရင်တော့ opening accumulated fund ရှာလို့ရပါတယ်ဒီနောက်ဆုံး closing date မှာရှိတဲ့ information asset liability တွေဆိုခဲ့ရင်တော့မတို့ပါဆွဲရင်လာထည့်ပါလေတန်းပြီးတော့မှ statement of financial position ဆွဲရင်တန်းထည့်ရမှာလေးတွေဖြစ်သွားပါလိမ့်မယ်။เนาะမိကွန်းလေးတွေကအကြောင်းအရာလေးတွေကတပုံစံပါပဲ။တနည်းအားဖြင့်ပုံစံသဘောတရားချင်းအတူတူပဲဖြစ်တဲ့အတွက်ကြောင့်မလို့အရှိက notes တွေကိုမတို့မေးလို့မရပါဘူး။ဟုတ်ပြီနော်။ပြီးသွားခဲ့ရင်မတို့နောက်ထပ်ပေါ့เนาะဒီလိုမျိုး profit organization နဲ့ non profit organization နဲ့ဘယ်လိုမျိုးလေးတွေပြောင်းလဲသွားတယ်ဆိုတဲ့အခေါ်အဝေါ်လေးတွေကိုလည်းအမတို့လေ့လာခဲ့ကြည့်ရအောင်ဟုတ်ပြီနော်ဒါကြောင့် different between trading နဲ့ non trading ဘယ်လိုကွာခြားမှုတွေဖြစ်သွားတယ်လဲအဓိကအသုံးနှုန်းသဘောတရားလေးတွေပေါ့နော်ခုဆိုရင်မတို့ trading organization မှာဆိုရင်တော့ statement of financial position လို့သုံးတယ်ဒါပေမဲ့တကယ် non profit organization မှာသူတို့ကတစ်ခါလေကြာရင်ဘယ်လိုသုံးသလဲဆိုရင် statement of affairs လို့သူတို့ကသုံးပါတယ်အဲ့ဒါမှတ်ထားလို့ရအောင်ပါနော် trading မှာဆိုရင်မတို့ statement of financial position လို့သုံးပါတယ် non profit organization တွေမှာဆိုရင်အဲ့လို statement of financial position ကိုသူတို့ဒီဘယ်လိုသုံးလို့ရလဲ statement of affairs လို့သုံးပါတယ်အဲ့တော့ပုံမှန်အားဖြင့်တော့သူတို့ကတော့ statement of financial position လို့မတို့ကိုသုံးတာများပါတယ်ဒါပေမဲ့အခေါ်အဝါဌာနချက်ကိုမေးခဲ့မယ်ဆိုရင်တော့ statement of affairs လို့သုံးပါတယ်ဆိုတာလေးကိုမတို့သိထားရအောင်လို့ထည့်ပေးထားပါတယ်ဟုတ်ပြီနော်ပြီးရင်တော့ trading organization မှာ cash book ဒါမှမဟုတ်ရင်မတို့ bank ဒါမျိုးသုံးတယ် bank account ပေါ့နော် bank summary ဒါမျိုးလေးတွေကိုသုံးပါတယ်ဒါပေမဲ့ non profit organization မှာဆိုရင်တော့ receipt and payment account လို့ပဲသုံးပါတယ်ဟုတ်ပြီနော်ဒါဆိုရင်မတို့ trading organization မှာဆိုရင် cash book cash and bank ဒါတွေကိုမတို့ဘယ်လိုသုံးလဲ non profit organization မှာဆိုရင်တော့ receipt and payment account လို့သုံးပါတယ်ဒါကြောင့်ခုနကတော့မတို့ subscription account လေးတုန်းကပတ်စံရတဲ့ကိစ္စကိုမတို့ demand ထီသွားတဲ့အခါမှာ bank account လို့မရေးခဲ့ဘဲနဲ့ receipt and payment လေးလို့ပဲမတို့ရေးခဲ့တယ်မဟုတ်ဘူးလားအေးအဲ့လိုမျိုးအခေါ်အဝါလေးတွေပြောင်းလာလေးတွေကိုမတို့မှတ်ထားလို့ရအောင်အကယ်၍ကိုရီကိုဒီလိုမျိုးပြောင်းလိုက်တဲ့အကြောင်းအရာလေးတွေကိုမတို့MCQ လေးတွေရွေးခိုင်းတာမျိုးလေးတွေအဲအဲ့လိုမျိုးလေးတွေလာပြီးတော့မှမေးတတ်နိုင်တာဖြစ်တဲ့ကြောင့်အခေါ်အဝေါ်လေးတွေပြောင်းသွားတာလေးတွေကိုကိုရီကမလုပ်ထိုင်ရမလဲဆိုရင်တော့နည်းနည်းလောက်တော့လိုက်မှတ်ထားမှဖြစ်ပါမယ်ဟုတ်ပြီနော်နောက်တစ်ခုက statement of profit or loss ဒါဒီအမတို့ trading organization မှာအမြတ်ဦးတည်တဲ့လုပ်ငန်းနေဆိုရင်တော့ statement of profit or loss တို့သုံးတဲ့အခါမှာ non profit organization ဆိုရင်တော့သူဒီ income and expenditure လို့သုံးပါတယ်ဟုတ်ပြီနော်အဲပြီးတော့ရင်မတို့ statement of profit or loss မှာထွက်လာတဲ့နောက်ဆုံးတန်ဖိုးဒီ profit for the year လို့သုံးတယ်။ तू ကအဲ့လိုမသုံးဘူးဘယ်လိုသုံးလဲ။ surplus over surplus of income over expenditure လို့သုံးလိုက်တယ်။ဟုတ်ပြီနော်။ပြီးတော့ရင် trading မှာဆိုရင် capital လို့သုံးတဲ့အခါမှာမတို့ non profit organization ဒီ accumulated fund လို့သုံးပါတယ်။
ဟုတ်ပြီနော်အဲအဲ့လိုမျိုးအခေါ်အဝေါ်အပြောင်းလဲလေးတွေကိုလည်းကိုဘက်ကမှတ်ထားတင်ပါတယ်ဒါဆိုရင်မတို့ပြန်ကြည့်ကြရအောင် trading organization မှာဆိုရင်တော့ statement of financial position လို့ခေါ်ပြီးတော့ non profit မှာဆိုရင်တော့သူဒီ statement of affairs လို့ခေါ်ပါတယ်ပြီးရင် cash and bank ကိုတော့ဒါတနည်းအားဖြင့် cash book bank ဒီ trading မှာသုံးတယ် non trading non profit မှာဆိုရင်တော့သူဒီ receivable payment account လို့သုံးပါတယ်ဒီ statement of profit or loss ဒီ trading မှာ statement of profit or loss လို့သုံးပြီးတော့ non profit non trading မှာဆိုရင်တော့ income and expenditure account လို့သုံးပါတယ်ပြီးရင်မတို့နောက်တစ်ခုကကြတော့ trading မှာဆိုရင် profit or for the year လို့သုံးပြီးတော့ non profit non trading မှာဆိုရင်တော့သူဒီ surplus of income over expenditure လို့သုံးပါတယ်ပြီးရင် trading မှာဆိုရင် capital လို့သုံးပြီးတော့ non trading non profit မှာဆိုရင်တော့ accumulated fund လို့သုံးပါတယ်ဟုတ်ပြီเนาะဒါဆိုရင်ကိုရီအနေနဲ့အခု non trading လို့ပြောတဲ့အခါမှာကိုရီဆွဲရတဲ့ final account ကဘယ်နှခုရှိတာလဲဆိုရင်နှစ်ခုပါ income and expenditure account နဲ့ statement of financial position အပိုင်းလေးကိုပဲတွားရပါတယ်ဟုတ်ပြီเนาะအဲ့တော့အဓိက statement တော့ဒီနေ့အမြင် income and expenditure မှာဘာတွေဘာတွေပဲပါတာလဲ income နဲ့ expenditure နဲ့ပဲတွားပါတယ်ပြီးရင် statement of financial position ကိုဆွဲပေးရပါတယ်။အဲ့အဲ့ဒီမှာကိုရီအရင်နှုန်းတွေကဆွဲနေတဲ့ပုံစံတွေနဲ့ဘယ်လိုကွာခြားချက်ရှိတယ်ဆိုတာလေးတွေကိုတေချာလေးပြန်ပြီးတော့မှမှတ်ထားပေးရပါမယ်။ဟုတ်ပြီနော်။ဒါဆိုရင်မတို့အခု theory format လေးတွေကိုတည်ထားပြီးသွားပြီဆိုလို့ရှင်တော့နောက်ပြီးမှပုံစံလေးတွေနဲ့မတို့လေ့လာကြည့်ရပါမယ်။ရမယ်နော်။ဒါဆိုရင်ဒီ theory လေးတွေကိုဘာလို့ထားရမလဲ။မှတ်ထားပေးမှရပါမယ်နော်။